9 liftoff of Falcon 9 carrying NASA Pace. SpaceX ကုမ္ပဏီကထုတ်လုပ်တဲ့ Falcon 9 ဒုံးပျံဟာ NASA ကအခုနောက်ဆုံးထုတ်လုပ်ထားတဲ့ PACE Pace လို့အမည်ပေးထားတဲ့ကမ္ဘာမြေလေ့လာစူးစမ်းရေး Satellite ဂျိုဒုကိုအာကာသအတွင်းသယ်ဆောင်သွားပါတယ်။ဒီဂျိုဒုကို Florida ပြည်နယ် Cape Canaveral အငူကနေပြစ်လွတ်ခဲ့တာဖြစ်ပါတယ်။ဒီဂျိုဒုကနေရေထဲမှာလေထဲမှာလွင်မြောနေတဲ့အလွန်သေးငယ်တဲ့တက်ရှိတက်မဲ့အမုံအမွှားတွေအကောင်တွေဒါအပြင်မိုးတိမ်တွေပင်လယ်သမုဒ္ဒရာတွေရဲ့ဂေယာစနစ်တွေဒါတွေကိုစူးစမ်းလေ့လာနိုင်မှာဖြစ်ပါတယ်။ဒီလေ့လာစူးစမ်းမှုဟာအရင်ကမရှိဘူးသေးတဲ့လေ့လာမှုကြည့်မြင်နိုင်မှုတွေနဲ့ကမ္ဘာကြီးရဲ့လေထုရေထုတွေကိုလေ့လာကြည့်ရှုသွားမှာဖြစ်ပါတယ်။ဒီ Pace အစီအစဉ်မှာပါဝင်တဲ့ American ပြည်ထောင်စု Maryland ပြည်နယ်က NASA ရဲ့GSFC အာကာသပြန်တမ်းမှုဌာနကသိပ္ပံပညာရှင် Jeremy Waddell ကအခုလိုရှင်းပြပါတယ်။ NASA Pace mission is NASA's next great investment in the combined study of our sea and sky. NASA ရဲ့ Pace အစီအစဉ်ဟာပင်လယ်သမုဒ္ဒရာတွေနဲ့အာကာသကောင်းငင်ကိုပူးတွဲလေ့လာတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒါဟာနောက်ထပ်ကြီးမားတဲ့ယင်းနီးမြုပ်နှံမှုတစ်ခုပါ။အထူးစီမံထားတဲ့အနုကြည့်မှန်ပြောင်းတွေပါပါတယ်။အာကာသထဲမှာအလွယ်တကူမမြင်နိုင်တဲ့အရာတွေရှိပါတယ်။လေထုထဲမှာဆိုရင်အမှုံအမွှားတွေရှိပါတယ်ဥပမာဝုမှုံတွေပင်လယ်သမုဒ္ဒရာတွေကလာတဲ့ရေမှုံတွေမီးတောင်ကပြားမှုတွေလေထုညဉ့်ညမ်းမှုတွေဒါမျိုးတွေကိုရှာဖွေကြည့်မြင်နိုင်ဖို့ပါဒါအပြင်ပင်လယ်သမုဒ္ဒရာတွေထဲမှာလည်း phytoplankton လို့ရေမှော်လေးတွေကိုကြည့်ရှုလေ့လာဖို့ဖြစ်ပါတယ်ဒီသေးငယ်တဲ့ cell လေးတွေဟာလူအသက်ရှူသွင်းနေတဲ့အောက်ဆီဂျင်ရဲ့50ရာခိုင်နှုန်းလောက်ကိုထုတ်လုပ်ပေးနေတယ်လို့သိပ္ပံပညာရှင်တွေကပြောပါတယ်။ Germany Wall Day ကအခုလိုဆက်ရှင်းပြပါတယ်။ The community is there. All the different beneficial ones and how they're changing in space and time. This a season မှာ phytoplankton ရေမှော်အုပ်စုဝင်အမျိုးအစားတွေကိုခွဲခြားလေ့လာမဲ့အစီအစဉ်ပါဝင်ပါတယ်။ဒီအုပ်စုဝင်အမျိုးအစားတွေဟာတစ်ခုချင်းစီအကျိုးပြုပုံချင်းမတူကြပါဘူး။သူတို့ဟာအချိန်ကာလအလိုက်ဘယ်လိုပြောင်းလဲတတ်ပါသလဲ။အကျိုးပြုတာတွေရှိသလိုအကျိုးမပြုတာတွေအဖြစ်ပြောင်းလဲသွားတာလည်းရှိပါတယ် Pace လေ့လာမှုအစီအစဉ်ဟာရာသီဥတုပြောင်းလဲလာမှုကြောင့်ကမ္ဘာကြီးအပေါ်ဘယ်လိုတက်ရောက်မှုတွေရှိတယ်ဆိုတာကိုသိပ္ပံပညာရှင်တွေပုံမနဲ့နဲ့နဲ့နားလည်လာဖို့အထောက်အကူပြုမှာဖြစ်ပါတယ်ဒါကြောင့်ရာသီဥတုပြောင်းလဲမှုစိုးကျိုးတွေ short ချနိုင်ဖို့အတွက်မူဝါဒတွေချမှတ်ရမှာလဲအထောက်အကူပြုမှာဖြစ်ပါတယ်ဒီအစီအစဉ်ကနေနောက်ထပ်နည်းပညာတွေအစင်းမြင့်တိုးတက်လာဖို့လဲအထောက်အကူပြုလိုက်မယ်လို့မျှော်လင့်ထားပါတယ်။သိပ္ပံပညာရှင် Jeremy Waldeck ကအခုလိုဆက်ရှင်းပြပါတယ်။ The instruments on board the observatory are so revolutionary that ဒီလေ့လာမှုမှာတက်ဆင်လာတဲ့ပစ္စည်းကိရိယာတွေကလည်းအသည့်တီထွင်ဖန်တီးထားတာတွေဖြစ်ပါတယ်။အလွန်ကိုများပြတဲ့ရှာဖွေစူးစမ်းမှုကိုပြုနိုင်မှာပါ။အခုလိုသတင်းအချက်အလက်တွေအလွန်များပြတာဟာလည်းသိပ္ပံပညာရှင်အတိုင်းအဝိုင်းမှာအချက်အလက်တွေကိုဘလိုစီမံမလဲအချက်လက်ဂိင်္ဂနန်းတွေကိုစက်တွေနဲ့ခွဲခြားမှတ်သားမှုဉာဏ်ရည်တုနည်းပညာစရာတွေပြောင်းလဲတိုးတက်မှုကိုလည်းအထောက်အကူပြုစေမှာဖြစ်ပါတယ် PACE Pace ဂျိုဒုကိုအာကာသထဲမှာအနည်းဆုံး3နှစ်ခန့်အောင်စီမံထားပါတယ်ဒါပေမဲ့သိပ္ပံပညာရှင်တွေကတော့ကဘာဂျိုကိုစောင့်ကြည့်လေ့လာဖို့ဒီ Pace ဂျိုဒုဟာ10စုနှစ်နဲ့ချီတာရှည်ခံလိမ့်မယ်လို့မျှော်လင့်ထားပါတယ်